ရှင်နှလုံးသားနေရာတက်တက်စီရောက်နိုင်မယ်လမ်းညွန်မြင့်ပေါ်ကိုကျမတပေါ်အလုံးရှာမတွေ့နိုင်ခဲ့တာဝမ်းနည်းစရာပဲကျမတို့ချင်းနားလည်ခဲ့တဲ့ကောင်းကင်ဘာသာစကားတွေအားလုံးငွေရည်ဖွဲ့ပြီးကဘာမြေပေါ်ရွာချကုန်ကြရဲဆိုရင်ဟော်ရီကဘာမှာပန်းနေဆက်လက်ပွင့်နေကြစေအဖြစ်မှလည်းတခြားသောလွမ်းစရာပုံမြင်တစ်ခုခုရှိကောင်းရှိနေနိုင်တာပဲချစ်ချင်းတရားကိုငားများသလိုမျှယူနိုင်မှုရှင်ကြိုးစားခဲ့ဘူးသလားဒါမှမဟုတ်အဲ့ဒီမျှယူရရှိခြင်းမရရှိခြင်းတွေစီမှာရှင်လက်ခံယုံကြည်ဘူးသလားဒီဖြစ်မှလည်းကျမကိုကျမပန်းပြီးပါတယ်လို့တူတူလေးပြန်ပြောရုံဖြင့်တခြားမရှိနိုင်ခဲ့တာရှိတ်ရွံ့စွာဝန်ခံရမှာပဲကျမတို့ကြားကအကွာအဝေးတိုင်းထွာချက်ဒီအကြောင်းကိုနားလည်ခဲ့တဲ့လိမ်မော်ရောင်ညနေခင်းတွေကတော့ငုံမြေအတိုင်းငုံနေမှာရှင်သိရမဟုတ်လားရှင်အနံတွေဟာကျမတဘဝစာထွက်မရဖြစ်တော့မေတေဝရဏတစ်ခုတသက်ဖြစ်သွားခဲ့ပြီအဲ့ဒီမှာခြေချခွင့်မရှိတော့တဲ့ကျမခြေမိုးတွေအတွက်ရှင်စီကရောကြီးဟာမေတ္တာတရားနဲ့စာနာထောက်ထားမှုကိုစာတူရောရှက်ထားတဲ့မျက်ရည်တစ်စက်ဖြစ်ခဲ့မယ်ဆိုရင်ဒီဖြစ်ပေါ်ကျမသိကိုတာယာမိမှာပဲအခုများဆိုဟောဟိုကမိုးကုတ်စဝိုင်းထိကျမတယောက်ထဲတဲ့ဒါဟာဖြစ်တင်ရင်လားဒီလိုတရားမျှတမှုမရှိတဲ့လောကရန်တစ်ခုကိုကျမလက်ထဲပြစ်ထည့်ပေးကြရလို့ရှင်ပြောသလားအချစ်ကျမနှလုံးသားကိုယူနှံလဲပြစေခဲ့သူကြီးကျမအခုဘာမှမဖြစ်ချင်တော့ဘာကူမှလည်းမလုပ်ချင်တော့ဘူးရှင်အင်ကြီးအိတ်ကလေးတဲ့ရှင်ကိုယ်တိုင်တော့မသိပဲတွေးချောက်နေထိုင်သွားမယ်ဒီစီပွင့်ပတ်ဖြူဖြူကလေးသားဖြစ်လိုက်ချင်မှာတော့တယ်ကျူလေ